အားလုံးပဲမင်္ဂလာပါရှင်။ဆရာကြီးပုလေဤထက်မြက်တဲ့ဓာသွားပေါ်ကချိုးမြမြပြရည်ဆက်ဆိုတဲ့ဝတ္ထုရှိလေးကိုဆက်ပြီးဖပြမှာဖြစ်ပါတယ်။ကျမနဲ့တူနားစင်ခန်းစားကြည့်ပါရှင်။ထက်မြက်တဲ့ဓာသွားပေါ်ကချိုးမြမြပြရည်ဆက်အပိုင်းတစ်စီမတ်တမဲကျေးဇူးရှင်တင်မောစီခီးတဲ့တွေကြမှာသူနာပြုဆရာမကြီးတယောက် ਨੇ မမျော်လင့်မဲဆုံရတယ်ကျွန်တော်ရဲ့ကျေးဇူးရှင်တွေကတယောက်ပေါ့သူကလည်းကျွန်တော်ကျေးဇူးသူ့အပေါ်ရှိတဲ့လေတယောက်ကျေးဇူးတယောက်စီမှာရှိကြသူတွေပေါ့အသားဖြူဖြူမျက်နာကဆယ်ပြားစေးလိုမေယိုကြီးကြီးထောင်ထောင်မောင်းမောင်းခိုက်ဆိုင်ကြကြဆရာမကြီးတယောက်ပေါ့ကရင်လူမျိုးလို့ထင်တယ်သူကကျွန်တော်ကိုတွေ့ချင်းမှတ်မိတယ်နှုတ်ဆက်တယ်နှုတ်ဆက်ပုံကလည်းဆရာအက်ဒဝတ်မဟုတ်လားဘယ်နဲ့လဲကျေးဇူးရှင်နေကောင်းရဲ့လားတဲ့ပထမတော့ကျွန်တော်သူ့ကိုရုတ်တရက်မမှတ်မိဘူးဒါပေမဲ့သူ့အသုံးသူ့မေးရိုးသူ့ရံမောင်းကတခါတွေ့ရင်မှတ်မိတဲ့အရေးချင်းတွေလေမှတ်မိတာပေါ့အပြန်လှန်တူးပေါ်တူးကျေးဇူးရှိကြပုံကိုတွေးပြီးပြုံးမိတယ်ကျောင်းသားဘဝမှာသားဖွားမိရဲ့တင်နန်းနှစ်လကြာတက်ခဲ့ရတယ်။စီတက်ကတူပိုင်းတဲ့ကျောင်းသားမှန်ရင်ကျောင်းသားတယောက်ကိုကလေးအယောက်21ယောက်မွေးဖွားရမယ်။မွေးနေတာကိုကြည့်ရင်လည်းရသလိုကိုယ်တိုင်မွေးပေးရင်တော့ပိုတက်ကျွမ်းတာပေါ့။အခြေခံသူနာပြုတင်နန်းဆင်းပြီးနေမှာ3-4နှစ်မှုထမ်းကြပြီးတော့ယာရုတို့ဖို့သားဖွားဆရာမလက်မှတ်ရကြဖို့ရန်ကုန်ကိုပြန်လာကြပြီးသားဖွားတင်နန်းစဉ်လက်မှတ်အတွက်သားဖွားတင်နန်းတက်ကြတဲ့သူနာပြုတွေကလည်းအယောက်20ရှိတယ်။သားဖွားပညာကြီးတသက်လာတင်နေကြတဲ့ចောင်းသူအယောက်30လောက်နဲ့ဆိုတော့ဆရာမတွေကြီးအယောက်50လောက်ဖြစ်နေပြီးဈေးចောင်းသားတွေကလည်းအယောက်20လောက်ရှိသေးတယ်။သားဖွားဆရာမတွေတင်နန်းကာလ6လမှာတယောက်ကိုကလေးအယောက်60စီလက်တွေ့မွေးပေးတဲ့အတွေ့အကြုံရှိရမယ်တဲ့။အဲဒီတော့ဈေးចောင်းသားများလက်တွေ့ကလေးမွေးဖို့အခွင့်အလမ်းကတော်တော်လေးနည်းတယ်။အဲ့ဒီခေတ်ကကိုဝင်ဆောင်မိခင်ကလည်းဒီနေ့ခေတ်လောက်မများဘူးလို့ထင်တယ်။ကျောင်းသားတွေခမလက်တွေ့မွေးကြဖို့အခွင့်အလမ်းကနည်းကြရှာတယ်။လက်တွေ့ထက်မျက်တွေ့နဲ့ပဲနှစ်ပါးသွားနေကြရတယ်။တင်နန်းမှာနှစ်လပြည့်တဲ့အခါအရေးချင်းပြည့်မိပြီဆိုပြီးနောက်ယုံတယုံကိုပြောင်းကြရရော။နောက်ထပ်ဆေးကျောင်းသားတွေရောက်လာပြန်ရော။ကျွန်တော်ကတော့နောက်ယုံတယုံကိုပြောင်းဖို့ညှင်းဆန်နေ။ဟာမပြောင်းဘူး။ကျွန်တော်တရားမှမမွေးရသေးဘူး။ဆရာမကြီးတွေကကျွန်တော်ကိုထူးဆန်းတဲ့တော်ဝါတကောင်လုံးဝိုင်းကြည့်ကြပြီမင်းနဲ့ကွယ်ကြံ့ညံဖန်ဖန်သူများတွေလည်းအောင်းလက်မှတ်ဒီလိုပဲယူသွားကြတယ်ဥစားမဟုတ်ဘူးဆရာမကျွန်တော်ကလက်တွေမွေးဘူးချင်တာဒီပြင်ចောင်းသားတွေနောက်တရုံကိုပြောင်းသွားကြပေမဲ့ကျွန်တော်နေရခဲ့တယ်အဲ့ဒီမှာမေဖောဆိုတဲ့မျက်နှာဆယ်ပြားစေးမေယိုနဲ့ဆရာမကနင်းဒီလောက်တောင်ကလေးမွေးချင်တန်ရှင်းအရင်ဆုံးလို့ဒါအခြေခံပဲတယ်ဘယ်တက်နိုင်မလဲသူ့ကြောင်းနေသူ့စာအံရမှာပေါ့အဲ့ဒါနဲ့7 o'clock ဆိုတဲ့ဓာရီသွားဝယ်ရတယ်ဆက်ပြလဲပါတယ် brush တစ်ခုလဲဝဲတယ်မိဖောကပဲစီစဉ်ပေးတာခါဝါဝါမိခင်လောင်းတယောက်ကိုတန်ရှင်းကျွန်တော်လောက်ခိုင်းနေကျွန်တော်လုပ်ပေးတယ်မလုပ်ခင်မှာ intro နည်းနည်းတော့ဝင်ရတာပေါ့ကျွန်တော်ဆရာဝန်လောင်းပါအမကိုတန်ရှင်းလုပ်ပေးပြရစီပေါ့အဲ့ဒီခါဝါဝါမိခင်လောင်းခမမျက်နှာရဲကနေဖြစ်သွားပြီဟိုဘက်ကိုမျက်နှာချက်ချင်းလွှဲသွားတယ်။ဆီယာမတွေကတော့ပြုံးစီစီလုံနေကြတယ်။လိန်တူမတူပဲကိုတော်တော်လေးစီယုံလိုက်တော့လေရှေ့မျက်နှာနောက်ထားလို့အစင်ပြေသွားတာပါပဲ။မျက်နှာဟိုဘက်လွှဲတာထက်ဟော့တော့ဟဲ့တော့ရီအော်ပြီးပေါင်နှလုံးပြန်စေသူကစေမဖြစ်ဘူးထင်တဲ့နော်ရီပြောသူကပြောအမျိုးမျိုးကြုံရတယ်။ကျွန်တော်ဆရာဝန်လောင်းပါအမီတို့ကရှက်ရမှာလားကျွန်တော်ကရှက်ရမှာလားရှက်စရာဘာမှမလိုဘူးဒါပိုးမွားကင်းစင်မှုတန်ရှင်းရတာပိုးမွားကင်းစင်မှဖြစ်မဲ့ကိစ္စရှက်စရာမလုံးနော်မျက်နှာဟိုဘက်လှဲ့နေလမ်းမှာတယောက်နဲ့တယောက်တွေ့ကြရင်မခေါ်ကြည့်မနှုတ်ဆက်ကြကြည့်မသိချင်အောင်ဟန်ဆောင်ကြည့်ဒီလိုကြီးမောမောစကားပြောဖော်တော့နေလိုရပန်းနိုင်အရောက်ချီတက်ရတာပဲတခါတလေခန်းကခမောင်းမောင်းမီးရောင်ကမလုံးမလောက်နဲ့အဲ့ဒီအချိန်မှာမတ်အမီနာတို့ဇရာဘီတို့နဲ့ကြုံရဆုံရရင်တိတ်တရိထားရတယ်အားလုံးမှောင်မဲနေတာမဟုတ်လားကျွန်တော်ကိုဖမ်းချင်လို့
မွေးပေးခြင်းလုံးလို့တစေ6တဲလို့နာမည်ကြီးတဲ့ထက်မှာသွားနေရတယ်။ကျွန်တော်အဆောင်ပြန်နေတော့မွေးလူနာလာလို့မမွေးလိုက်ရမှာဆိုလို့လေ။တားဖွားဆောင်ထက်ထက်ဟာတစေ6တဲလို့နာမည်ကြီးတဲ့ထက်ပေါ့။တစေနဲ့တွေ့ကြတာလည်းပါတယ်။အဲ့ဒီလိုတန်ရှင်းရေးကိစ္စဆောင်ရွက်တော့ပမောက္ခဒေါ်ရင်မေနဲ့ပပင်းကြီးတိုးကြပါလိော။ကျွန်တော်ဖြင့်ရုတ်တရက်လန့်ဖြန့်သွားလိုက်တယ်။ဟိုမှဓာတ်ထိမသွားတာကံကောင်း။ဆရာမကြီးဒေါ်ရင်မေကလူနာကိုမွေးခမ်းနဲ့ခေါ်သွားဖို့ပြောပြီးကျွန်တော်ကိုခေါ်မေးပါလေရောမျက်နှာထားတည်တည်နဲ့မင်းနေတယ်ငါသာမင်းကိုဒီလိုဘယ်သူလောက်ခိုင်းတယ်လဲပမောက္ခကဒီလိုမင်းနေမှာတော့နဘေးရဆရာမကြီးငယ်ရိခမယာတေးဖြန်ဖြန်ထွက်ကြတော့မလို့ဖြစ်ကုန်ကြတယ်မျက်နှာတွေသွေးဆုပ်ပြီးဖြူဖွေးသွားကြတယ်သူတို့အားလုံးရဲ့မျက်လုံးတွေကကျွန်တော်စီရောက်လာကြပြီးနားတွေလည်းကျွန်တော်အဖေကိုစွန့်နေကြတယ်ကျွန်တော်ဘာပြောမလဲအကြံကြားရမတက်တိတ်လို့စိတ်လို့ဆီယမရီရဲ့မျက်နှာကိုကျွန်တော်တစ်ချက်လှမ်းကြည့်ပြီးဖြေးလိုက်တယ်ကျွန်တော်ဘာသာလောက်တာပါသူတို့စီကဟင်းချတာမှမဆုံးသေးဘူးပမောက္ခကဆက်မိတယ်ဘာလို့ဒီလိုလုပ်ရတာလဲငါသားကျွန်တော်အလုပ်တစ်ခုကိုကာကြီးကနေအထိတီထားတတ်ထားခြင်းလို့ပါခင်ဗျာဒီတခါတော့ပမောက္ခနဲ့ကျွန်တော်နဲ့မျက်လုံးချင်းစီးချင်းထုံနေကြပြီမင်းဘာဖြစ်လို့မီးဖွားခြင်းရတာလဲကျွန်တော်အဖေကိုကြားတော့ပမောက္ခဒေါ်ရင်မေစိတ်လက်မကြည်မသားဖြစ်သွားတာမှန်မယ်။လူလောကကိုဝင်ရောက်လာသူဟာကျွန်တော်လက်ကြားဝင်ရောက်လာသူဖြစ်ပြီးဒီလူလောကကနေထွက်ခွာသွားသူဟာလေကျွန်တော်လက်ကြားကပဲထွက်ခွာသွားသူဖြစ်စေခြင်းနဲ့ဆရာမကြီး။ဒီလိုအဖြစ်မျိုးကြိုက်မှမဟုတ်သလိုမျောလင့်ထားမှလည်းမဟုတ်ဘူး။မင်းနောက်နှစ်ဆိုရင်ဆရာဝန်ဖြစ်ပြီလေ။ဘာဖြစ်လို့ဒီလောက်တောင်အားထုတ်နေရတာလဲ။တန်ရှင်းရေးလောက်တာလည်းမီးဖွားတဲ့ကိစ္စရဲ့အခြေခံပဲ။တပြည့်စီမလဲဘူးသူကတန်ရှင်းသမားကိုမခိုင်းတတ်ဘူး။ပမောက္ခရဲ့မျက်နှာကိုမကြည့်ပဲသူ့အတန်ကိုကြားယုံနဲ့မကြည့်နှက်ဘူးဆိုတာသိတာတယ်။မင်းကယုံလိုက်ခဲတဲ့။သားရီဘားရီခေါ်မနေတော့ဘူး။ယုံငန်းကိုသူ့နောက်ကနေခက်ကုတ်ကုတ်လေးလိုက်လာခဲ့ရတယ်။သူ့ယုံငန်းထဲမှာလဲကျွန်တော်သဘောထားကျွန်တော်အဖြေမပြောင်းဘူး။အားလုံးကျွန်တော်သဘောနဲ့ကျွန်တော်လုပ်နေတာပါမမီ။ကျွန်တော်အဖြေကသူနာပြုတ်ဆီယမ်မာတွေအတွက်ဘာမှမဖြစ်စေရဘူး။ဒီတရဝါလေးကခေါင်းခံရတဲ့တရဝါလေး။ငါတို့ပေါ်ပုံချမသွားဘူး။ငါတို့ကိုဒုက္ခမပေးဘူးဟဲလို့ဖြစ်သွားတယ်။ဒေါ်ရင်မေကသူနာပြုတ်ဆီယမ်မာတွေပဲလှည့်ပြန်ပါလေရော။နင်းတို့ဒီလောက်တောင်တက်ချင်တဲ့ចောင်းသားတယောက်ကိုဒီလိုရိတ်နေပြုတ်နေတာတားရကောင်မှမသိဘူးလား။အေးဆေးတည်ငြိမ်လာတဲ့ပမောက္ခတယောက်ဒေါသထွက်တဲ့အခါအတော်လန့်စရာကောင်းတာပါလား။မဟုတ်ပါဘူးမမီ။ကျွန်တော်ကိုယ်တိုင်ကတက်ချင်လို့လိလာတင်ယူနေတာပါ။မွေးလူနာကလမာကြီးကဗိုက်နာနေတဲ့ကြားကကျွန်တော်ကိုခရရရပြုံးပြတယ်။ကွန်သွေးတွေပေးရနေတဲ့သူ့သွားညို့ညို့တွေကိုမြင်ရတယ်ဆိုုံလေးပြုံးနေပြုံးဒီကောင်လေးဒီလောက်တက်ချင်နေတာနင်တို့တက်အောင်တင်ပေးလိုက်ကြမွေးတာဖွာတာတက်အောင်တင်ပေးလိုက်ကြဆရာမကြီးကဆူဆူငေါငေါနဲ့မှားကြားသွားလေပမောက္ခနဲ့ပပင်းတို့ရာဒုက္ခတွေများကုန်ပြီလို့အဆကထင်ခဲ့မိတာတက်တက်ဆင်အောင်လွဲပါရောလားပမောက္ခဒေါ်ရင်မေကြောင့်ကျွန်တော်မှထိပေါက်တယ်လို့ပဲကျွန်တော်နဲ့အတန်းတူတွေထဲမှာကျွန်တော်လောက်ကလေးမွေးဖွာဖို့သူတယောက်မှမရှိဘူးအဲ့ဒီလိုမွေးပေးရင်နဲ့မိဘမေတ္တာဆိုတာကိုတွားတွေ့တယ်။တနေ့တော့အိမ်မှာသားမိသားဖတွေစကားပြောကြရင်နဲ့မိဘမေတ္တာအကြောင်းရောက်သွားတယ်။မိမိကမိဘမေတ္တာကြီးမားကြောင်းပြောဆိုနေတော့မှပဲကျွန်တော်ကကြားဖြတ်ပြီးကျွန်တော်အယူဆကိုပြောလိုက်ပြီနဲ့မိဘမေတ္တာတို့မိဘကျေးဇူးတို့ဆိုတာမရှိတဲ့လောက်ပါပဲမိမိရ။အမလေးတော်ကိုဟုတ်ဝမ်းလာပါအောင်တော်အန်ကူပြောတာတွေကြားလိုက်ရဲ့လား။အဖေကလည်းမျက်လုံးကြီးပြူပြီးကျွန်တော်ပဲလှည့်ကြည့်တယ်။ကြံတဲ့မိသားစုဝင်တွေလည်းကျွန်တော်ဘာပြောမလဲနားဆွင့်နေကြတယ်။ကျွန်တော်သိထားနားလည်ထားတဲ့မိဘကျေးဇူးပြောပြမယ်မိမိ။မိမိနဲ့တတဲတို့သာအိမ်အောင်မကြကြရင်ကျွန်တော်ရဲလို့ဖြစ်လာမှာမဟုတ်ဘူး။ကျွန်တော်ဖြစ်လာအောင်မိမိတို့အိမ်အောင်ပြုကြတာမဟုတ်ဘူးလား။ကဲကျွန်တော်ပြောတာဟုတ်သလားမဟုတ်ဘူးလား။အမေကအောင်မဲတော်လို့အတန်ကျဲကြီးနဲ့အော်ညီးပါလေရော။မိခင်ကျေးဇူးရှိပါတယ်ကျွန်တော်ဒက်ဖရင်မှာကလေးတွေမွေးပေးရင်အများကြီးမွေးပေးခဲ့တော့မိဘကျေးဇူးဆိုတာကိုလှလှပပတွေ့ခဲ့တယ်ဘလို့လှလှပပလဲဘာလဲမိမိကိုလေးလက်ဝန်းကြီးနဲ့ဗိုက်နာတဲ့အခါကျွန်တော်ကိုအပြင်ရအောင်ညှစ်ထုတ်တယ်မဟုတ်လားညှစ်တယ်ဆိုရင်အဲ့ဒီကျေးဇူးတစ်ခုပဲကျွန်တော်မြင်တယ်လို့လဲပြောလိုက်ရောမိမိကချက်ချင်းပဲအမလေးလို့ထအော်ပါလိရောဗိုက်ပါဖြစ်လို့နားရတယ်လေကလေးမွေးတဲ့အခါဘလို့ခံစားကြတယ်လဲကျွန်တော်လေ့လာတယ်။ကျန်းတွေစာအုပ်တွေဖတ်ခဲ့တယ်။ကိုဝင်ဆောင်မိခင်တယောက်ရဲ့တရင်မျက်နှာပြင်ဟာတစ်စတူရန်လက်မမှာ 28.5 ပေါင်ဖိအားရှိတဲ့
Megan de yaw ye, they ain't a cool long ye, Minipin iriane, piane, miao ye. Megan de yaw ye, calibo, ma tare, say na, mida, jesu. Deni apien. Awe niga doka, palau gide, sura, geno duisan, I marie. They minipin iriane, do bo jay out de piane, miao lu yare piago. Hydraulic set a coma, don't you gay. Mori mina, sure, model garrison. Nibian ane, de pay mingo. Mean ten nines want to allow, ashi de remi. Mimi kamiya, genozagari, not how ne. The doggo, one a bala pinny bome. Dum yon len hare, me game ye daro, jesuro, the corn mamma babego. A pigaro, calm na, drin drin yanni dorabe. Me game re, dalami mamuina neka. Yoni wago, luayen, quebe peppi yari. Erika, me game re, am not in yabu. Peppi, chepi de niago, bien choyen, or not in yari. And a papitali. Genozinaji. Piperu narale, shall lila jiri. A you sa lim you dwee. Dinya shinty of garo, the angle, pussy bound away. Distensible theory. The ainha, pussy bound away. Lim motu in my yae, mccan I nor a car, pawkwe dware. The ainha, Tony do zwabe. Do mccan I nor a chin name, pawkware it. D you sao, now binya shinty of gar, sorra got daddy. Tapi ye, a moabu jarro, blue lo jamali. Chowran and where do you? Tisora gaja. Pussy bound theory, pepietori. Now the yoga, a chema, a tashi. A chenga, caligo, a dinya, be yellow, you saturday. Go wins on me, and eh, one jar like hair, caline, better day. Say wins asia, you sorry. A miada. เสียวเนี่ยเสียวเสียวมันยังละกันทายาเม่สาวยังเชิงอาจจะชีเร่ปัทมาสาวยังอ่ะกากวยพี่ลองอ่ะตามิมิโกโก้เลยกากวยตุรุบาโก้เลยกากวยบาร์เร่ตุเดียสาวยังอ่ะปิญญาโก้เลยยาวอยู่มิมิเด็ดเด็ดปิญญาโก้เลยมีอาวุธปีบาร์เร่โก้โก้อากูอาชาปิวตุเร่กุรุเบริโก้ปิญญามีอาวุธบาโก้โก้ปิญญาปีนี่เร่ลูนารีสิกะ ปัญญายาอยู่บีลูนาริโกเลเสียปัญญาตุตารีเปลี่ยนแผ่นมาเลยตติยาฉะกะตินสีโกยောက်ลาจาตุรีฮาเสยตอกะโกกายาอีทุกขะมะปาดอตุยောက်ลาเลมิมะโหเสยตอกะโกกายาอีทุกขะริโกโกตะสวนตะยิชอเนตะตาเปี่ยวเกนอองปิโลปิบาสรุฏฐาฉะกะชาเลียนตุ่ยเมตุ่ยยิมะกงชายิมะคันนอปัญญาริโกสัลละชาพุยสีปูบาเร ပြင်စမာချက်ကတော့တင့်ထန်ယောဂဝေဒနာအတွက်ချင်းကပ်လာတော်သူများသည်ဖျားရှင်ရဲ့တားတော်များဖြစ်တဲ့သူတို့ကိုပြန်လဲထူထောင်ပေးရမယ်ဆိုတဲ့အချက်ပဲပြန်လဲထူထောင်ပေးခြင်းကိုကျွန်တော်ကျမ်းနေရဲမှာလိုက်ရှာတယ် Rehabilitate ဆိုင်ရာတွေကိုလိုက်ဖတ်တယ်။ရီဟက်ဘီလီတေးလို့ခေါ်တယ်။စိုက်ကားသမားတယောက်သူ့လုပ်ငန်းခွင်မှာထိခိုက်မိတယ်ဆိုတော့သူ့ထိခိုက်မှုကိုပျောက်ကင်းအောင်ကုသပေးမယ်။သူ့ကိုစိုက်ကားပြန်နှင်းနိုင်အောင်ထူထောင်ပေးမယ်။နောင်တီလိုအန်နီယံမျိုးမကြုံရအောင်ဒီလိုထိခိုက်မှုမျိုးမဖြစ်အောင်ထိန်းသိမ်းဖို့အကြံပေးမယ်။သူ့ယင်ဘွားကိုပြုစုပြောင်းထောင်ပေးတာမျိုးတွေ။ဆရာဝန်တွေတမားတော်တွေ ဒီဆောင်ရံငါးချက်ကိုလက်ကင်ထားရမယ်တဲ့ဒါတွေကိုဆောင်ထားရင်ဓာကြီးလေးပါးကိုနိုင်တဲ့ပုံကိုဖြစ်ပြီးဓာကြီးလေးပါးနိုင်ရင်မတွေ့မမြင်ရတဲ့သူတော်စင်နှကောင်းနှမျက်တွေကိုတင်ပိုင်ပြီလိမ္မာပါနဲ့တဲ့တားတယောက်ကိုမိဘတွေကချစ်ခင်ကြသလိုခံစားရလိမ့်မယ်ဓာကြီးလေးပါးကိုနိုင်တဲ့တင့်ကိုသူတော်စင်တွေနှကောင်းနှမျက်တွေဆောင်ရှောက်ကြလိမ့်မယ်တဲ့ကျန်းကိုပိုင်အောင်ကရင်ဓာကိုနိုင်လိ
င်းစားကြည့်ရင်အတိတ်ပဲတိတ်လေးနက်တယ်။ဆေးရုံ Hospital ဆိုတာ Hospitality ဆိုတဲ့စကားလုံးကနေဆင်းသက်လာတယ်။ပြီးတော့မှ Hospitality ဆိုတာလူသားချင်းချင်းအဲဝတ်ကြည့်တယ်ဆိုတဲ့သဘော။ Hostel ကပညာဘုသူတရှာယူရမှာနေထိုင်တဲခိုတဲ့နေရာတယ်။စီးပွားရှာသူတွေဒီပြင်ကိစ္စအထွေထွေနဲ့လူလားဆန်ခတ်သွားလာနေကြသူတွေ
နားခိုတဲ့နေရာကိုဟိုစတယ်လေးစိတ်ဤတော့ကကိုယ့်ရဲ့ဝေဒနာတွေမမျှော်လင့်မဲခံစားလိုက်ရတဲ့လူတွေအတွက်နားနေသက်သာရကို hospital လို့ခေါ်တယ်လူသားတွေဟာဟိုတစ်ချိန်လုံးကကိုယ့်အဆုနဲ့ကိုနေထိုင်လေးရှိကြတယ်တနေ့မှချင်းဆိုမထားကြပဲနဲ့ခရီးသွားနေကြတဲ့အုပ်စုနှစ်စုလမ်းမှာဆုံကြတယ်ကိုယ့်အဆုနဲ့ကိုတရိပ်ဝါရိပ်မှာနားခိုကြရင်သူ့အုပ်စုထဲမှာလဲနာမကျန်းသူတွေပါကိုယ့်အုပ်စုထဲမှာလဲနေမကောင်းသူပင်မနှွမ်းတဲ့သူတွေပါလာကြတယ်ကဘာဦးတော့ကဆိုတော့ကိုယ့်ရဲ့ကိုယ်ဒေတာကိုဒီနာမကျန်းသူတွေပြန်ခေါ်သွားဖို့မလွယ်ကူလှဘူးဒီတော့အရှိကောင်းတဲ့တစ်ပင်ဝါပင်အောက်မှာပဲအမိုးကလေးအကာကလေးလုပ်ပြီးထားခဲ့ကြရတယ်ကိုဆွေမျိုးသူ့ဆွေမျိုးဒီလိုမလွဲမရှောင်သာထားပစ်ခဲ့ရတာစိတ်ထဲမှာတော့ဘယ်ကောင်းကြမလဲကြံရိတ်ခဲ့တဲ့ဂီလာနာတွေခမရမှာလဲတဘာဝဘေးဒဏ်ကြောင့်တေသူသေးတရိษံအရင်ဆိုင်တွေတိုက်ခိုက်ခံရလို့ဆုံးသူဆုံးကြရတယ်ဒီလိုအုပ်စုလိုက်အုပ်စုဖွဲ့ပြီးသွားကြလာကြရင်ထားရိတ်ခဲ့ဆုံးရိတ်ခဲ့တဲ့ဆွေမျိုးတွေရဲ့ကောင်းတဲ့တော်တဲ့င်းကိုပြန်ပြီးအောင်းမေတတိရကြတယ်သူမိသားစုကိုမိသားစုဒီလိုပြစ်ထားရပံများတော့တန်ရောစင်ကြီးသူတွေတနာစိတ်ရှိသူတွေကျင်နာတတ်သူတွေကကိုယ်တန်ရောစင်ရှိသူတွေကို့အပေါ်ကောင်းခဲ့ကြသူတွေပြန်ပြီးနေကောင်းတတ်တာလေဦးမလားလို့ထင်မှတ်ကြတယ်။နောက်ဆုံးထွက်သက်ကိုကို့လက်ပေါ်မှာပဲထွက်စီခြင်းကြတယ်။ဒီလိုတရိပ်ဝါရိပ်အစွန်ဖျားဒေတာနေဆက်ဒေတာတွေမှာဆေးရုံတွေဖြစ်လာမဲ့လူနာတဲစုတွေစပြီးတရေတီတယ်။အုပ်စုနှစ်စုရဲ့နေဆက်မှာသူ့ဘက်ကို့ဘက်ကနေမကောင်းသူတွေကိုပြုစုကြတဲ့တဲကလေးတွေကအစပြုတာပဲ။ဘာသာတရားပေါ်လာတော့ဘာသာရေးကန်ဆိုင်သူတွေကရက်သေးရွာထဲမှာဘာသာသူတွေအတူစုဝေးပြီးဝေပြုဆူတောင်းရာကဖះရှိခိုးကြောင်းတိဆောက်လာကြတယ်။ဘာသာရေးကောင်းဆောင်တွေသာသနာပြုဖုန်းကြီးတွေကတရားရေးအေးတိုက်ကြွေးကြတယ်။တရားဟောကြတယ်။နေထိုင်မကောင်းကြတဲ့သူတွေဝေဒနာတွေကိုတဲတဲထန်ထန်ခံစားနေရသူတွေဟာသူတို့ရဲ့နောက်ဆုံးအချိန်တွေကိုဖះသခင်နဲ့နီးနီးမှပဲကုံလွန်ကြကြတယ်။ဖះသခင်ကိုအားကိုးစိတ်နဲ့လေနောက်ဆုံးအချိန်ထိအသက်ရှင်လို့ရှင်ညာဖះကိုစီကက်ကိုးကွယ်ခြင်းညာ रे ဝေးလံတဲ့ဒေသကနေဖះရှိကိုကြောင့်ရှိရာရွာဆွန်ဖះစီဝေဒနာတွေခံစားနေကြရင်တရွေ့ရွေ့ရအောင်စူးစားလာခဲ့ကြ रे ဖះရှိကိုကြောင့်တွေဆိုတာတစ်ချိန်လုံးကတတိတခြားရွာနဲ့ခလန်းလန်းရွာဆွန်ဒေသတွေမှာရှိကြတာများ रे ဒီလိုနဲ့ဖះရှိကိုကြောင့်ရှိရာလူမျိုးစုံယောဂါစုံဝေဒနာဆုံးဒုက္ခတဲ့ဆုံးမတိုင်ပင်ထားကြပဲစူဝေးမိလျက်သားဖြစ်နေတယ်။နေမကောင်းတဲ့သူကတတပျောက်ကင်းခဲ့ရင်ဖရာသခင်ကျေးဇူးတော်ကြောင့်အခုလိုတတပျောက်ကင်းနေလို့ခံယူကြတယ်။ကွယ်လွန်သွားကြသူတွေကလည်းဖရာသခင်ရဲ့ဆောင်းရှောက်မှုအောက်မှာကွယ်လွန်ရှာတယ်ဆိုပြီးပီတိစိတ်နဲ့ကွယ်လွန်ကြတယ်။ကျေနပ်ဖြစ်သိမ့်ကြတယ်။ဖရာရှိခိုးကြောင့်ကဘာသာရေးအလုံးတရားဓမ္မအလုံးနဲ့တူစေယုံရဲ့အလုပ်တွေပါတွဲဖက်လုပ်ပေးနေရတယ်။သာသနာပြုပုဂ္ဂိုလ်တွေ၊စာနာစိတ်၊ဂိယုနာစိတ်ရှိသူတွေ၊ကျင်နာစိတ်ရှိသူတွေဝိုင်းကြဝန်းကြပြုစုကုသကြရင်ဖះရှိခိုးကြောင့်ဟာငါတို့ရဲ့အားထားရာဆရာဖုန်းကြီးဟာငါတို့အားကိုးစရာလို့အောက်မိလာကြတယ်။ဖះရှိခိုးကြောင့်ကခေါင်းလောင်းတန်ကตาရနာပြောစရာဖြစ်လာတယ်။နေကြရတာချင်းတူတူအားကိုးအားထားရာနဲ့နီနီမှာတွားနေကြမယ်ဆိုပြီးလူတွေကတဖြည်းဖြည်းချင်းရွှေ့သွားလိုက်ကြတာရွာပြင်နေဆက်ကဖះရှိခိုးကြောင့်ဟာရွာတဲကိုရောက်မှန်းမသိရောက်လာတယ်။တာယာတဲ့တိတ်ဆိတ်တဲ့စိတ်နှလုံးကြည်နူးစရာကောင်းတဲ့ဖះရှိခိုးကြောင့်နဲ့မှအော်ဟစ်ညင်ညူသူတွေဝေဒနာခံစားရလို့ငိုကြွေးသူတွေမတတ်မရက်ဝတ်စားစင်ရင်ထားသူတွေနဲ့အတူတူရောနှောတွေးဆောင်ကြရတာရေရှည်မှာတော့မတင်တယ်လို့ဒီလိုမဖြစ်တဲ့ဘူးလို့တည်လာကြတယ်။မဖြစ်တင်ကြရင်ဘလို့လောက်ကြမလဲ။ဘာလုပ်ကြမလဲဝိုင်းဝန်းစဉ်းစားကြတဲ့အခါအစာလမ်းဆိုတဲ့အာကိုမဲ့သူတွေအာကိုစရာအဆောင်လေးစောက်ကြတော့တယ်အဲ့ဒီအစာလမ်းဆိုတာဆေးရုံဟော့စပီတယ်ရဲ့အခြေခံအစားပါပဲဖျားရှိခိုးကြောင့်နဲ့ဝေးရရက်မှာဂီယူနာစိတ်စာနာစိတ်ပရာဟိတာစိတ်ရှိသူတွေနဲ့တီထောင်ထားတဲ့ဆေးရုံကိုလူတွေကအာကိုပြီးပြောင်းလာကြလိုက်တာဆေးရုံဟာလဲရွာရဲမြို့ရဲရောက်မှန်းမသိရောက်လာတော့တာပါပဲဟိုတော့ငါဆရာဝန်ဆိုတာမရှိသေးဘူးမပေါ်သေးဘူးလူတွေမှာခံစားနေရတဲ့ဝေဒနာယောဂါတွေကိုဝါသနာတူရင်စိတ်ဝင်စားသူတွေစူးစမ်းကြလေ့လာကြတယ်လူတယောက်တည်သွားရင်
ဒီလူဘာလို့တည်တာလဲသူမတည်ခင်ဘလို့ဝေနာခံစားပြီးတည်သွားတာလဲဘယ်နေရာကအောင်နေဘယ်နေရာကနေနာတယ်လို့ပြောသွားတယ်လေလာကြရမှာတချို့ကတကူတော့တချို့ကစူပောင်းပြီးဝါသနာတို့တွေလေလာကြတယ်မှတ်တမ်းတွေရေးကြတယ်နောက်တော့ဒီမှတ်တမ်းတွေဟာစေချမ်းတွေအတွက်ရှေးဦးမှတ်တမ်းတွေဖြစ်တယ်ဒီလိုလေလာမှတ်သားကြရင်ဆရာဝန်တို့သူနာပြုဆရာမတို့ပေါ်ပေါက်လာကြတယ်လူတယောက်တည်ဆုံတဲ့အခါဘာယောဂာနဲ့တည်ဆုံလဲသိကျင်တော့တေသူရဲ့ဝမ်းပိုက်ကိုခွဲကြည့်ဖွင့်ကြည့်ကြတယ်။အော်ဒါကြီးကိုအသေးလို့မှတ်တမ်းတွေမှာရေးထားတကူဒီပုတ်ကိုသေးကြီးကညိုနေရှာတကူအသေး၆တဲဆိုတာဒါမျိုးပါလားအသေး၆တဲပုတ်ကိုကဟိုနေရာကအောင့်နေဒီနေရာကနာတယ်လို့ပြောသွားပါလားဆရာဝန်ဆိုတာလူမာတွေလူသေးတွေစီကတပည့်ခံတင်ယူခဲ့ရတာလေလူနာတွေကဆရာဝန်တွေရဲ့ပါရမီဖြည့်ပတ်ပေးဆရာဝန်ဆိုတာစာရေးကြီးတင်ကျုံရွတ်အံစက်မှတ်ရုံနဲ့ဆရာဝန်ကောင်းတော်တဲ့ဆရာဝန်မဖြစ်နိုင်ဘူးလက်တွေ့နဲ့စာရေးပေါင်းဆက်နိုင်မှတော်တဲ့ဆရာဝန်ဖြစ်နိုင်တယ်လူနာတွေအများကြီးနဲ့ထိတွေ့ဆက်ဆံပြီးအတွေ့အကြုံများစွာနဲ့ကုသအောင်မြင်မှဆရာဝန်ကောင်းဖြစ်လာမှာတချို့ဆရာဝန်တွေကြတော့အုတ်ချုပ်ရေးပိုင်းမှာတာဝန်ယူရတတ်တယ်စေယုံတယုံယုံတယုံအုတ်ချုပ်ရတယ်ဆိုတာပေါ်ပါတဲ့တာဝန်တွေတော့မဟုတ်ပါဘူး။ဒါပေမဲ့စေနာပါရင်အလုပ်ကိုစိတ်ဝင်စားရင်စီမံခန့်ခွဲတတ်ရင်အုပ်ချုပ်တဲ့အလုပ်လည်းလုပ်လို့ရတယ်။စေယုံတယုံမှာအုပ်ချုပ်မဲ့သူကအာသုံးလုံးတော့ကျွမ်းထားဖို့လိုတယ်။ပထမအာတလုံးက reorganize ပါ။ကိုရှိကရှေ့ပုတ်ကိုယ်တွေလှုပ်ဆောင်သွားတဲ့လှုပ်ဆောင်ချက်တွေသူတို့ရဲ့မလှုပ်တတ်မကင်တတ်မှုစေနာနဲ့မှုမကျွမ်းကျင်မှုစိတ်ဝင်စားမှုတစ်ခုခုကြောင့်မားတာယွန်းတာရှိရင်ရှိခဲ့လိမ့်မယ်။အဲ့ဒီအမားယွန်းတွေကိုဝေဖန်တာတွေရှုံချတာတွေမလုပ်ပဲပြုပြင်မယ်။စီယုံလှုပ်ဆောင်မယ်။အမှန်ကိုနီးမှန်လမ်းမှန်နဲ့ချင်းကပ်သွားရင်အောင်မြင်မယ်။ပညာရှိပြီးပြီးအမျှော်မြင်ကြီးကြီးနဲ့လှုပ်ဆောင်တာမို့စေယုံလုပ်ငန်းအောင်မြင်လိမ့်မယ်။ဒုတိယအားတစ်လုံးက reconstructed ကိုရှိကဆရာသမားတွေလှုပ်ဆောင်ချက်တွေကယိုယွန်းတာတွေမားယွန်းတာတွေကိုကိုလက်ထက်မှာစေယုံအကျိုးစီးပွားအတွက်ပြုပြင်ဖို့လိုအပ်တာတွေကိုပြုပြင်ရမယ်။မပြင်ကျင်ရသူတွေပြင်ဖို့ဝင်လေးချသူတွေမှာတော့စင်ကြေးတွေမျိုးမျိုးရှိကြလိမ့်မယ်။ငွေကြေးမပြည့်စုံဘူးအချိန်မရဘူး။နောင်လာတဲ့လူပြင်လိမ့်မယ်ဆိုတာမျိုးတွေလေ။တချို့ကရှေးကလိုတော့မှပြင်မသွားတာ။ငါကအနေသားကြီးဘာလို့ပြင်ရမှာလဲဆိုတာမျိုးလည်းရှိသေးတယ်။အဲ့ဒီလိုထမင်းရေဘူးရှာလွဲနေသားတပလေညာကလုံနေကြရင်စေးယုံတယုံဟာတမြင့်မြင့်နဲ့ဆွေးမြင့်ပျက်စီးသွားမှာပဲ။မပျက်စီးမယိုယွင်းရအောင်ထိမ့်သိမ့်ရမယ့်တာဝန်စေယုံအုပ်ချုပ်သူမှရှိတယ်။တကိုကြီးဖျားတွေကိုပြန်ပြီးပြင်ရင်သမိုင်းထောက်ထားတွေပျောက်ကုန်တယ်။ထပ်ပြီးတိုးပြီးမပျက်အောင်ထိမ့်သိမ့်ရမယ်လို့သမိုင်းပါမောက်ခဒေါက်တာတန်ထွန်ပြောပူတယ်။အလွန်တန်ဖိုးရှိတဲ့စကားကိုလုတ်ကိုချစ်တဲ့ဆရာဝန်တိုင်းမှတ်သားလိုက်နာတင်တယ်။ rationalization ဆိုတာနောက်ဆုံးအပဲ။စေယုံမှရှိတဲ့ဆရာဝန်တွေမှာတမယိုးကြကုရုံးတွေရှိတယ်။အယိုးဆွဲနေကြတဲ့ကုရုံးတွေပေါ့။ Best Pro, ABC, Chloroquine ဆိုတဲ့ဆေးတွေထဲလဲသုံးပြီးကုသခဲ့ကြတယ်။လူနာနဲ့ဆေးအံဝင်ခွင့်ကျဖြစ်ပေမဲ့ကို့ပညာကို့အတွေ့အကြုံကို့ကုရုံးနဲ့ပြုပြင်ကုသသင်ရင်ကုသရမယ်။လူနာအတွက်အမြန်ဆုံးအချိန်တိုးအတွင်းပျောက်ကင်းဖို့ညံသုံးရလိမ့်မယ်။ကျွန်တော်အတွေ့အကြုံရတော့အဲ့ဒီအာသုံးလုံးမပိုင်နိုင်ရင်မပြည့်စည်တဲ့မဲ့ပြည့်စည်မဆုံးရှုံးတဲ့မဲ့ဆုံးရှုံးကြရတယ်အရင်ခံကတော့စေရနာပါပဲလူနာတွေနဲ့လက်ပွန်းတည်းအနေကြလာတော့တော်ယုံအနာယောဂါကိုလက်နဲ့မစမ်းသက်ပဲတောင်တိနိုင်တဲ့အရေးချင်းတွေရှိလာတယ်ဟိုလူမမာရဲ့ကြောကိုလှန့်ကြည့်လိုက်ကွာကြောမှာအနာရှိလိမ့်မယ်တကယ်လဲသူ့ကြောမှာအိယာဘူးအနာကြီးဖြစ်နေတယ်တချို့မီးဖွားလို့မရတဲ့မွေးလူနာကိုမီးမဖွားနိုင်ရင်ကျွန်တော်ကတည်တယ်ဘိုက်ကိုဖွင့်လိုက်ကွာအထဲမှာတရင်ကွဲနေလိမ့်မယ်ကလေးလေးအသက်ရှင်မှမဟုတ်ဘူးဒီလိုပြောတဲ့အခါတချို့ကမယုံကြဘူးမအူးမချော့ဒီဆရာဝန်ကပြောထွက်တယ်ဒီဆရာဝန်ကဘာမှမလို့လေဘိုက်ခွဲကြည့်တဲ့အခါကျွန်တော်ပြောတာမမှားဘူးတချို့ကိစ္စတွေကျွန်တော်ထိတာကြည်တာနဲ့သိတယ်အဲ့ဒီလူနာတွေနဲ့လက်ပေါ်နေနေခဲ့လို့ပဲဒီလူနာဖျားနေတာမှန်စမ်းအမေ105000ဖျားနေပါလားပါဇက်သေးကိုပြားတိုင်းထည့်တိုင်းလိုက်တော့အဖြေက105တယ်ကွတ်တီပဲဆရာဝန်လောကမှာလှုပ်ဖို့အကိုင်းမဲ့ခြင်းဂုံပြူတဲ့ပုံကိုဂုံပြူလိုက်ကြပါကျွန်တော်ကတော့ဒီဆရာဝန်ဒီပုံကို
ကွန်ပျူတင်ကွန်ပျူတိုက်တဲ့လှုပ်ဆောင်ချက်အရေးချင်းရှိရင်ကွန်ပျူတယ်။ကွန်မပြူချင်းမှုဆိုရင်လည်းကွန်မပြူကြပါနဲ့။လူအခွင့်အရေးအပြည့်ရှိတာပဲ။ကွန်မပြူရင်လည်းဝမ်းတာလိုက်ပါ။မူရီတာဖျက်လိုက်ပါ။ထက်တူထက်မြဝမ်းမတာနိုင်မှုကွာဆိုရင်လည်းဘသူကမှအပြစ်တင်ရမှာမဟုတ်ပါဘူး။ကိုးဆောင်နဲ့တည်ပြီးသူ့ဘာသာမှတ်တမ်းတင်ထားပါလိမ့်မယ်။ဒါပေမဲ့ကွဲရမှာဘေးထိုင်ဖို့ပြောစကရင်ဆိုအပုတ်ချတာတွေမလုပ်ကြစေချင်ဘူး။ဆရာဝန်တွေပညာတော်ကြတက်ကြထူးချွန်ကြပါမယ်စေတဘောရာကြီးနှလုံးသားဖြူစင်လန်းဆန်းသူတွေများပြားစေခြင်းလို့ဒီလိုပြောတာပါပင်လဲပြောဆရာဝန်ကျွန်တော်နဲ့ပင်လဲစားငံကြီးဘယ်ဘွားကရှေးရည်ဆက်လဲမစိုးနိုင်ဘူးတင်မောဘော်ကဆရာဝန်ဘွားကိုစွန့်ပြီး1962ခုနှစ်မှာအစိုးရဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်မြန်တော့လေပင်လဲတဲကလာတဲ့ကောင်ပင်လဲတဲပြန်ရောက်သွားတယ်ပထမဆုံးတာဝန်ထမ်းဆောင်ရမယ့်မျိုးကမြိတ်မျိုးတဲ့ကျွန်တော်ဝမ်းသာတယ်မြိတ်ကိုကျွန်တော်စိတ်ဝင်စားတယ်မော်ရစ်ခေါ်လစ်ရေးတဲ့စန္ဒမာလာဝတ္ထုကိုဖတ်ပြီးကလေးကမြိတ်မျိုးကိုရောက်ဖူးကျင်နေတာမြိတ်စေယုံမှာကျွန်တော်ကအတန်ငယ်ဆုံးနဲ့ဆရာဝန်ဝါအမှုဆုံးပဲလူပြိုလူလို့ဆိုတော့စေယုံထဲကအခန်းလေးတစ်ခန်းမှာပဲနေလိုက်တယ်ခွဲစိတ်ခန်းနဲ့ဘာမှမဝေးဘူးခွဲစိတ်ခန်းဝါပဲဆိုကြပါစို့မြိတ်မျိုးမှာနေရင်ကျွန်တော်ဘွားအတွက်အမတ်တရဖြစ်စေတဲ့အဖြစ်ပြက်နဲ့ကြုံရလိမ့်မယ်လို့မမျှော်လင့်ခဲ့ဘူး။လှုပ်သက်နှုတ်တဲ့ဆရာဝန်ကို OBD မှာတာဝန်ချထားတယ်။ OBD ထဲကိုဂျပန်လူမျိုး၄ယောက်လောက်ဝင်လာတယ်။သူတို့ထဲကတယောက်အသားခက်ညိုညိုဂင်တူတူကိုလုံးကိုရဲခက်တောင့်တောင့်နှာခမ်းမွေးထူထူနဲ့သူကမြိတ်မျိုးမှာရှိတဲ့ဂျပန်ပလဲကုမ္ပဏီဖြစ်တယ်။တောင်ပင်လဲပလဲကုမ္ပဏီရဲ့ကြီးကြပ်ရေးမှူးမစ္စတာအိုကူမာတဲ့မြိတ်မျိုးအခြေဆိုင်ပြီးပလဲကုမ္ပဏီနှစ်ခုရှိတယ်မြန်မာပိုင်းဥပုပလဲလုပ်ငန်းနဲ့ဂျပန်ပိုင်းတောင်ပင်လဲပလဲလုပ်ငန်းဆောက်ချီဖောက King Island မှာရှိတယ်မစ္စတာအိုကူမာကသူ့လူ၃ယောက်ကိုလက်ညှိုးညွှန်ပြီးဒီလူ၃ယောက်ဟာပလဲငုတ်သမားတွေတယ်ဂျပန်ပြည်ကနေဥတက်ကိုထုတ်ပစ်ခဲ့ရမှာထုတ်မပစ်ခဲ့မိကြဘူးအရာမြိတ်စေယုံမှာအူတက်ကိုဖျက်ထုတ်ခြင်းတည်းသူတို့ပလဲငုံနေချိန်မှာကေဆွန်ဝေဒနာယောဂါပေါ်မှာဆိုရင်နဲ့ဒီဝေဒနာကဘိုက်နာတဲ့ဝေဒနာခံစားရတာအရာရဝေးမှာရေအောက်မှာခံစားရလို့ရှိရင်အူတက်နဲ့ခွဲခြားလို့ရအောင်အူတက်ကိုကြိုတင်ဖျက်ထားခြင်းတည်းစိတ်ဝင်စားဖို့ကောင်းတယ်အူတက်ဖျက်တာကိုပဲသူတို့ကကန့်သက်ချက်တွေနဲ့ကျွန်တော်ကလည်းဒါမျိုးစိတ်ဝင်စားတယ်လို့တွေ့ကြပြီလေအူတက်ဖြတ်ဖို့ခွဲတဲ့အခါချက်ရဲ့အောက်ဖက်ဖြစ်ရမယ်။ဘောင်းမီတို့ဝစ်ထားတဲ့အခါအမာရွတ်မပေါ်ရဘူး။ပြီးတော့ခွဲတာကလည်းအလျားတလမထက်မပိုစေရဘူးတဲ့။ခွဲတဲ့အရာကလည်းကန့်လန့်ပဲဖြစ်ရမယ်ဆိုပဲ။ခွဲရိုးခွဲစဉ်အရာမျိုးမဖြစ်စေရဘူးတဲ့။မစ္စတာအိုကူမာလိုရင်ကဆေးရုံရဲ့ CS နဲ့တွေ့မှပြီးမဲ့ကိစ္စမို့ CS နဲ့ပြီးတွေ့ရတယ်။ CS ကြီးကလည်းကျွန်တော်တို့ကိစ္စလေးထားပြီးနားထောင်ပေးတယ်။နားထောင်ပေးတာမှ CSG တယောက်တည်းမဟုတ်ဘူး။တပြင်ဆရာဝန်တွေဖြစ်ကြတဲ့ဒေါက်တာဆန်တန်းတို့ဒေါက်တာဝီလီအောင်မြင့်တို့ဒေါက်တာတိန်ထွန်းကျော်တို့ပါအနားခေါ်ပြီးနားထောင်ကြတာ။အဖြေကတော့ no ကပဲ။ဒါမဖြစ်နိုင်ဘူးထုံးစံမှမဟုတ်တာ။အပေါ်ရက်မှာပြောနေဆိုနေကြတာကိုနားထောင်ပြီးဆင်းလာတဲ့ကွန်ပေါင်ဒါကိုနုကိုကျွန်တော်ကစူးစူးညံ့ညံ့အတန်တွေကဘာတွေပြောနေကြတာလဲလို့မေးတော့ကိုနုကအကုန်ပြန်ပြောပြတယ်။CSG ကတော့မြိတ်မျိုးမှာတော့မဖြစ်နိုင်ဘူးဒီလိုမှခွဲလို့စိတ်လို့ရင်ရန်ကုန်ကိုသွားကြပါလို့ဖြစ်ကြရောကျွန်တော်ကလည်းဘာရင်မဟုတ်ပါဘူးဒီဂျပန်တွေစိတ်ကူးကထူးထူးဆန်းဆန်းတွေပါလားဘလို့ဂျပန်တွေလဲဆိုတာသိချင်လို့အပေါ်ရက်တက်သွားတယ် CSG ကလာလာဝင်နားထောင်လဲလို့ခေါ်တယ်ဟော်ရီမစ္စတာအိုကူမာဆိုတဲ့ဂျပန်ကသူ့လူ၃ယောက်ကိုအူတက်ဖျက်ချင်တာတဲ့ကွာအစချီပြီးဂျပန်တွေဖျက်ချင်တာတွေပြောပြီးမဖြစ်နိုင်ပါဘူးကွာဆိုပြီးရီးနေတယ် CSG ရဲ့ရီမောကကျွန်တော်စကားကြောင့်လန်တဝက်တင်ရက်သွားတယ်ဆရာရဲ့ကျွန်တော်တို့အကုန်လုံးတိတ်ခါကြပါတယ်ရန်ကုန်မလွတ်လိုက်ပါနဲ့အခန်းထဲမှာရှိကြတဲ့ဆရာဝန်တွေအားလုံးရဲ့မျက်လုံးတွေကကျွန်တော်ဘက်လှည့်ကြည့်ကြတယ်ဒီမှာလည်းဖြစ်နိုင်ပါတယ်ဆရာရန်ကုန်အထိသွားစရာမလိုပါဘူးကျွန်တော်ဆက်ပြောလိုက်တဲ့စကားကြောင့်သူတို့မျက်လုံးတွေနားတွေကြီးသွားကြတယ်ဒေါက်တာဝီလီမြင့်အောင်ကဟေ့ကောင်မင်းဘာလုပ်တယ်လို့ဘာလို့ဖူးလို့လဲလူကြီးတွေစကားအကောင်ပြောနေတာဝင်းမရှုံနဲ့မဟုတ်ဘူးဆရာဒ
ဒါလေးမှလုံမပေးနိုင်မြေဆေးရုံတစ်ခုလုံးသိခါကြမှာစိုးရင်လို့ပါမင်းကွာခြာတိတ်ကခြာတိတ်လို့မနေဘူးဒီခွဲစိတ်မှုကလွယ်လွယ်လေးပဲဥစားဒီမာရင်ခွဲလိုက်စမ်းပါအဲ့ဒီအချိန်မှာ CSG PR ဘာဝအတန်ကြီးကဟိန်းထွက်လာတယ်မင်းခွဲပေးနိုင်မလားတခန်းလုံးကိုတိတ်သွားလိုက်တာအံ့ဩစရာပဲဒီပြင်ဆရာဝန်တွေမျက်လုံးတွေကအထိတ်ပဲတွေအများကြီးထွက်နေတယ်ဆရာကြီးကသာခွင့်ပြုရင်ကျွန်တော်ခွဲပါမယ်အမေခြာတိတ်ကလာလာကြည့်သေးဆိုတဲ့အကြည့်တွေကိုကျွန်တော်ရင်ဆိုင်နေရချိန်မှာဆရာပီယာဘာဝါကတခွန်းမဲ့ပြောတဲ့စကားကသိကြရဲ့လားကျွန်တော်ကဆရာကြီးရဲ့စကားလုံးဆုံးရောခက်မြန်မြန်ပဲပြန်ဖြေလိုက်တယ်သိသေးကြတာပေါ့မိတ်ဆွေတင်များဆရာဝန်တွေပြက်ကလေးတစ်ခုယူပြီးတိုင်မင်းလိုက်ကြတာလာမယ့်အင်္ဂါနေ့ခွဲမယ်လို့ချိန်ဆလိုက်ကြတယ်ကျွန်တော်မှဂျပန်တွေရဲ့ချီကျူးတဲ့အကြည့်လေးစားခင်မင်တဲ့အကြည့်တွေရလိုက်ပေမဲ့ဒီပြင်ဆရာတွေရဲ့အမြင်မကြည်လင်မှုတွေကိုပါစတိုက်ရလိုက်တယ်ခွဲဖို့ချိန်ဆထားတဲ့အင်္ဂါနေ့မှာ charity ဆိုတဲ့သမိန်အပြာဝဲသူနာပြုဆရာမရဲ့သူခင်မွန်တပ်ဖူရဲ့ခွဲစိတ်တန်ရှင်ရေးတွေလုပ်ရတဲ့ဥလှမောင်ယခုကောတောင်းရင်ခွဲကန်းကိုပြင်ဆင်ကြတယ်။ကျွန်တော်လူတွေပြင်ဆင်နေတော့မှချင်းဆိုထားတဲ့ဂျပန်တွေရောက်လာကြပြီ။သူတို့သိကြကြမဆောင်နိုင်ရဘူး။သူတို့ကိုခွဲကန်းနဲ့တွန်းလိုက်တယ်။ CSPR ဘာဝလဲဝင်ပြီးလိုက်လာတယ်။ကျေးဇူးပြုပြီးမစ္စတာအိုဂူမာပါအထဲကျပါလို့ခေါ်လိုက်တယ်။ CSG ကဘာလို့ရအောင်လဲဆိုတဲ့အကြည့်နဲ့ကြည့်နေတယ်။ကျွန်တော်ကပေချိုးတစ်ခုအစင်သင်းလောက်ထားပြီးအခွဲခံမဲ့ဂျပန်ပလဲငုတ်သမားရဲ့ဝမ်ပိုင်မှာတလမလာအမှတ်သားပေးဖို့မစ္စတာအိုဂူမာကိုမှတ်သားခိုင်းတော့သူကမှတ်ပေးတယ်။တလမအတီကြပဲ။ကန့်လန့်နေတာချက်ရဲ့အောက်ဖြစ်ရမယ်။ဟုတ်ပြီ။မစ္စတာအိုဂူမာလှမ်းကြည့်လိုက်တော့သူသဘောတူတဲ့အနေနဲ့ခေါင်းနှိမ့်ပြတယ်။ကျွန်တော်သူသတ်မှတ်ထားတဲ့အရာအတိုင်းတလမအတီကြခွဲလိုက်တာပါပဲ။ဒါအပေါ်ရန်ဖိုက်သားရေပြားကိုတလမခွဲလိုက်တာ။ပြည့်ကနေပဲ။အထဲမှာတော့တလမဖဲကမလဲ။ခွဲထူးမလို့ပါဘူးခွဲစိတ်သူရဲ့လက်နဲ့သူရဲ့ခွဲစိတ်မှုအမှုပညာခွဲစိတ်မှုအတတ်ပညာပေါင်းစပ်လိုက်တာပါ It is the art of the hand ကျွမ်းကျင်ရလိမ့်မှာပေါ့စာရီထဲမှာဖတ်ဖူးထားတာကတော့ကိုခန္ဓာတစ်ခုမှာခွဲစိတ်ဖို့အလွယ်ကူဆုံးဟာဘယ်ပိုင်းမှာလဲတဲ့သူ့ဖြေကရိုးရိုးလေးပဲဘာယောဂဝေဒနာမှမရှိတဲ့အင်္ဂါအစိတ်ပိုင်းတစ်ခုကိုဖျက်တော့ခွဲစိတ်ရတာအလွယ်ကူဆုံးပဲတဲ့ပိုးဝင်ဝေဒနာပြည်တယ်ယောဂရည်နေဆွေးနေတယ်ဆိုရင်ခွဲရတာမလွယ်ဘူးမဟုတ်လား CSG နဲ့မစ္စတာအိုဂူမာတို့ရှိမှတယ်သူတို့တောင်းဆိုချက်နဲ့ညီခွဲစိတ်ပြီးဦးတက်တွေဖြတ်ပေးလိုက်တယ် Oh very good very good တွေ thank you တွေထက်ထက်နဲ့ပေါ့ကျွန်တော်ခွဲစိတ်တာအောင်မြင်ကြောင်းတက်တည်ထူဖို့မစ္စတာအိုဂူမာကပလဲငုတ်သမားနှစ်ယောက်ထပ်ခေါ်လာသေးတယ်ဒီနေ့ရောက်လဲသူတို့စီကန်းနဲ့အညီခွဲစိတ်ပေးလိုက်တယ်။အောင်မြင်တာပဲ။အဲ့ဒီခွဲစိတ်မှုကြောင့် CS ကကျွန်တော်အပေါ်အထင်မြင်လေးရှိလာတဲ့ထင်ပါရဲ့။ခွဲစိတ်ရုံကြီးကြပ်ရေးတာဝန်ပေးလာတယ်။ In charge of the surgical ward ဒေါက်တာဝီလီအောင်မြင်နဲ့နေရာချင်းလဲရတာ။ပြီးတော့ RMO လို့ခေါ်တဲ့ Residential Medical Officer ဆိုတဲ့ယာရုလဲလက်ခံရတာ။အသက်ကအငယ်ဆုံးတောင်ဝင်းနှစ်ခုတပြိုင်နဲ့ခန့်ထခံရတာ။ယာရုလက်ကိုင်းနှစ်ခုနဲ့ခြားတိတ်ကိုမှမမုန်းကြဘူးဆိုရင်ဘသူ့ကိုသွားပြီးမုန်းကြမလဲ။ CSPR ဘာဝကသူများမလုပ်နိုင်ဘူးဆိုတာကိုလုတ်ပြလို့ချီးမြှောက်တာ။ဒီလောက်ရကလူကြီးပိသားမှုပဲတဲ့။ဂုံပြုမှုပဲတဲ့။အကောင်းမြင်သူတချို့တော့ရှိပါရဲ့။အဲ့ဒါကတော့မြိတ်မြို့သူမြို့သားတွေပဲ။မြိတ်မြို့ဟာမိခဏခဏလောင်တက်တဲ့မြို့မဟုတ်သူ့မှာထူးခြားချက်တွေရှိတယ်။အဲ့ဒီထဲကတခုကရက်ကွက်လိုက်မိသက်အဖွဲတွေရှိတာပဲကျွန်တော်ကအဲ့ဒီရက်ကွက်မိသက်အဖွဲတွေနဲ့ခင်မင်ရင်းနေတယ်သူတို့ကိုကျွန်တော်သွေးပေါင်ချိန်ပေးတာလိုမျိုးကအစသူတို့ရဲ့ကျန်းမာရေးကိုကျွန်တော်ကြည့်ရှုပေးတယ်အတူစားအတူသွားတယ်သူတို့နဲ့တကားရဲနေတော့ကျွန်တော်ဟာသူတို့ရဲ့တငယ်ချင်းဆိုလဲဟုတ်ရဲဘော်ဆိုလဲဟုတ်တယ်သူတို့ရဲ့မိတ်ဆွေကောင်းဆိုရင်လဲဟုတ်တယ်လို့သူတို့ရဲ့မိသားစုဆရာဝန်ဆိုရင်လဲဟုတ်ပြန်ရောကျမ်းမာရေးဗဟုသုတတွေမျှဝေပေးလို့တော့တနေ့တခြားခင်မင်ရင်းနှီးလာပြီးသူတို့ခံစားနေရတဲ့ဥကြတာမျိုးကအစကျွန်တော်ကိုဖွင့်ဟတိုင်ပင်ကြဖို့ဝင်မလို့တော့ဘူးကာယကံရှင်သဘောတူရင်သူတို့ကိုဗုဒ္ဓဟူးနေ့ချိန်လိုက်တယ်ဆေးရုံ OPD ကိုလာပြလှည့်ပြီးရင်ခွဲဖို့စီစဉ်ပေးမယ်
အဲ့ဒီအချိန်တော့ကမြိတ်မြို့ဆေးရုံမှာခွဲစိတ်ခံရှိပြီးခွဲစိတ်ရမယ်လူနာကနဲနေတယ်လေ။ဆရာဝန်ရှိရာကိုလူပမာမလာတော့လူပမာရှိရာကိုဆရာဝန်ကသွားရတာ။ရက်ွက်တွေဆင်းပြီးဆေးကုသလိုပဲ။မိသက်ယုံကိုအဖိုးအဖွားအိုတွေလာပြကြတယ်။ဘယ်ဆရာဝန်မှဒီလိုမလုပ်ခဲ့လေတော့မြိတ်မြို့မှာကျွန်တော်မိတ်ဆွေတွေများတော့တာပေါ့။လမ်းမှာကျွန်တော်ကိုတွေ့ရင်နှုတ်ဆက်တဲ့သူ၊မုတ်ကြွေးမဲ့သူ၊လက်ဖက်ရည်တိုက်မဲ့သူတွေများကြီး။သူတို့အားလုံးကိုကျွန်တော်ဘယ်မှတ်မိပါမလဲခဝါဝါရောရောင်နှုတ်ဆက်ရတာပေါ့ထူးခြားတဲ့ဝေဒနာရှင်တွေကိုတော့ကျွန်တော်မှတ်မိတယ်မြိတ်မြို့မှာဒီလိုကျင်းလင်းနေစဉ်မှာကျွန်တော်လက်ထက်ရမယ်အုံအုံနဲ့စိစက်ကြောင်းလန်းလိုက်ကြတယ်တိတ်အကျဲမချဲကြပါဘူးခရိုးရိုးစိစက်လိုက်ကြတာပါညီမထုံတန်းအစင်လာတိုင်းလှုပ်လိုက်ကြတာပါပဲကျွန်တော်ရဲ့မင်္ဂလာဆောင်ကိုကျွန်တော်မိတ်ဆွေတွေကသူတို့ကိုဖိတ်ကြားဖို့ပြောနေကြတယ်တကယ်တမ်းသူတို့ပါဖိတ်မယ်ဆိုရင်ဖိတ်စာပဲလောက်မလဲအတန်ချဲ့ဆက်နဲ့မြို့လေပြီးဖြိုးဟေးရမယ်လीသူတို့ရဲ့ခင်မင်မှုကိုဒီမိတ်ဆွေတွေကပြချင်တာဒါကြောင့်တချို့မိတ်ဆွေတွေကိုတော့ကြိုတင်ပြီးတောင်းပန်ထားရတယ်ကျွန်တော်အိမ်အောင်ပြုတော့မှာကိုသူတို့ဝမ်းသာကြတယ်ပြီးတော့လက်ထက်မဲ့အုံးကိုလည်းသူတို့တွေ့ဘူးချင်းမြင်ဘူးချင်းကြတယ်ရုပ်ရည်ကဘလို့လဲချော့သလားရုပ်ရှင်မင်းသမီးဘသူနဲ့တူမှာလဲအုပ်စဘောရုပ်ချော်မနှောလှသူလားဒီเจ้าတွေအုံးကိုပြပြတော့အုံးခမမျက်နှာမှာသွေးရောင်လွှမ်းပြီးရှက်နေရှာတယ်နားဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့အပိုင်း7မှာပြန်ဆောင်ကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်Turn our song, play a me hey. Di ni a di am ya ta lo la chen na ma tui, a lo ye me. Turn our song, play a me hey. Di ni a di am ya ta lo la chen na ma tui, a lo ye me.